နှုပညာဟူကောင်းငယ်စီစဉ်ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျနှုပညာချက်ပရိသတ်များအတွက်စိတ်ဝင်စားစရာနှုပညာအကြောင်းအရာတွေကိုလည်းဒီနေ့မှကျွန်တော်ညွှန်ပြနေပြီးတော့ပရိသတ်များအတွက်တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျဒီနေ့မှဆိုလို့ရှိရင်တော့ဒါပရိသတ်တွေအတွက်ဒါစိတ်ဝင်စားဖို့ကောင်းတဲ့ပွဲအခမ်းအနားအကြောင်းအရာတွေကိုအဓိကထားပြီးတင်ဆက်ပေးတော့မှာပါပြီးတော့ဖိုတိုမေကင်တစ်ခုကိုလည်းတင်ဆက်ပေးဖို့ရှိပါသေးတယ်ဆက်လက်ပြီးတော့ရှုစားကြည့်ပါအောင်ခင်ဗျပရိသတ်များအတွက်အရင်ဦးဆုံးအနေနဲ့ညီလေးကျော်စရာကနေပြီးတော့ပရိသတ်များအတွက်စိတ်ဝင်စားစရာပွဲတစ်ခုကိုခေါ်ဆောင်သွားဖို့ရှိနေပါတယ်ဗျာ။ဟုတ်ကဲ့ပါဒီတော့ဒီပွဲခန်းနာကဘယ်လိုမျိုးအကြောင်းအရာတွေဖြစ်မလဲဆိုတာကိုတော့ကျွန်တော်တို့အခုအတူတူကြည့်လိုက်အောင်ခင်ဗျာ။ဒီပညာမကောင်းတဲ့အစီအစဉ်ကိုကြည့်ရှုနေကြတဲ့ဒီပညာချက်ပရိသတ်များတွေမှာအချင်းတွေကိုဂျန်နေတဲ့ပရိသတ်များတွေဒီကနေ့မှာဆိုတော့တိကီတာနဲ့သဆိုင်နဲ့ပွဲခန်းတာတခုကိုကျွန်တော်ခေါ်ဆောင်သွားကြပါမယ်ခင်ဗျာအခုဆိုရင်ကျွန်တော်ရောက်ရှိတဲ့နေရာတော့ရန်ကုန်မြို့အလုံလန်းမှာရှိတဲ့မိုက်ဂါရမှာဖြစ်ပါတယ်ခင်ဗျာအခုဆိုရင်ဒါတခက်တခါကအလုံနာမည်ကြီးထင်ရှားခဲ့တဲ့အချင်းတွေကိုတည်ဆူခဲ့ကြတဲ့အစိုးရနှုတ်ဦးရဲ့ဒီ show ပဲအတွက်ပြင်ဆင်နေမှုများတဲ့တင်းစားရှင်းလင်းပွဲအခမ်းအနားကိုတင်ဆက်ပေးတော့မှာဖြစ်ပါရယ်ဗျာအခုဆိုရင်ပရိသတ်များလည်းဒီဆိုတော်နှစ်ယောက်ကဘာလုပ်လဲဆိုတာကိုစိတ်ဝင်စားနေပြီလို့ကျွန်တော်ထင်ပါရယ်ဗျာဒီပွဲနဲ့ပတ်သက်တဲ့စိတ်ဝင်စားပွဲရအကြောင်းအရာကိုကျွန်တော်ကပဲတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ပရိသတ်များလည်းဆက်တက်ကြည့်ရှုခန်းစားပေးကြပါအောင်ခင်ဗျာဟုတ်ကဲ့ပါအခုဆိုရင်ပရိသတ်များလည်းဘာပွဲခမ်းနားလဲဆိုတာကိုစိတ်ဝင်စားပြီထင်ပါရယ်ကျွန်တော်တို့ဒီဆက်လက်ပြီးတော့ live ပါကြည့်ရှုခန်းစားပေးကြပါအောင်ခင်ဗျာမတို့နှစ်ယောက်ကဂီတာလောကအတူတူရှောင်းလန်းခဲ့ကြတယ်ပုံစံချင်းလည်းတူကြတယ်ပထမဆုံးရပြီးတော့အခွေထွက်ခဲ့ကြတယ်ပေါ့နော်ဆိုတော့ခါကြရင်အခုက22နှစ်ကျော်ကြာခဲ့ပြီတခါမှလည်းနှစ်ယောက်တွဲပြီးတော့ပွဲလည်းမဆိုးခဲ့ဘူးဆိုတော့အခုလိုချိန်မှာဒီမြန်မာမီဒီယာမန်နေဂျမန့်ကနေပြီးတော့သူတို့ရဲ့ပွဲအတွက်ပွဲဖြစ်နေပထမဆုံးအချိန်လုံးမဲ့ပွဲဖြစ်နေသူတို့ကကန့်လန့်ခဲ့ကြတယ်ပေါ့နော်ဆိုပြီးဖို့ဒီနှစ်ယောက်တွဲပွဲဆိုတော့အမကအဲ့လိုသူတို့ရဲ့ idea ကိုစိတ်ဝင်စားပြီးတော့လက်ခံခဲ့တာပါအမတော့အမဒီပွဲအတွက်ကိုတချင်းနေရွေးတဲ့အခါမှာတော်တော်လေးတော့အမအတွက်ဟိုဟာဘယ်လိုပြောရမလဲတကူတော့ပွဲတချင်းရွေးရတာထက်တောင်ပို့ပြီးတော့ခက်တယ်လို့အမခံစားရပါတယ်ဆိုတော့အမရွေးချက်လိုက်တဲ့တချင်း12ပုတ်ပုံမှာတော့ပရိသတ်ကြီးကတော့ခြေနဲ့လိမ့်မယ်လို့တော့အမပြောလဲပါပထမတော့ဘာမှအစီအစဉ်မသိရဘူးပေါ့အခုတင်းစားမဒီတစ်ခါပြန်လာတဲ့အခါကျတော့အဲချောစုရေးတဲ့ဒုတ်သုံးအောင်ဆိုဖို့ရှိတယ်အစီအစဉ်လေးလုပ်ချင်တယ်နင်းဆိုပေးနိုင်မလားဆိုတော့ဘာပဲပြောတငယ်ချင်းတွေလှုပ်တဲ့ပွဲမှာဟိုစုခွင့်ရကိုယ့်အတွက်အခွင့်အရေးတစ်ခုပဲပြီးတော့ဘယ်နေရာမှာပဲဖြစ်ဖြစ်တငယ်ချင်းအတွက်ကူညီပေးခြင်းနဲ့စိတ်တစ်ခုရှိပါတယ်အဲဒါကြောင့်မို့ဝင်းဆိုပြစ်တာပါโอเคป่ะจรเรา2หยกเทปวยสุบิดาดาปรมาอุซงเฉยป่ะโหตรัวหูที่มีเมเดียแมเนจเมนต์ก็ตรัวสร้างน่ะจรเราตะเกงนี้2หยกสุยาเกราเลยดูเลยกีตาร์โลกอะไรมาจรเราเลยเผ็ดตั้งเกเรนิดก็เลยอตุลอกมาเว้ยป่ะเนาะเต็มกว่าละโหลาใบหลอกไปกว่าเลยอ่ะไอ้တော့โหจรเราก็เลยที่กองเนี่ยเจ้าหยาเลยเนี่ย2หยกเนี่ยก็เลยไก่ญีเนี่ยตัวเจ้าไม่รู้จรเราตะเกง2หยกเลยตะคามาไม่รู้กูเลยตัวเจ้าไม่รู้เดี๋ยวลุกขึ้นต่อแล้วโอเคป่ะเนี่ยจรเราก็ที่ออกัสต์ลา29เนี่ยပါကျင်ပါမယ်နေရာကတော့ MCC ပါခင်ဗျဟိုပွဲစမဲ့ချိန်ကတော့6နာရီဖြစ်ပါတယ်ခုဆိုရင်ပရိသတ်များအတွက်စီတူလင်းနဲ့ဒီဇာမတော်ရဲ့22နှစ်အလွန်ဒီဂီတာဖျော်ဖြေပွဲအတွက်ဂျိုတင်ပြင်ဆင်မှုတွေဆန်လိုက်ဇင်းရှင်းလင်းပွဲအခမ်းအနားကိုတင်ဆက်ပေးခဲ့ခြင်းဖြစ်ပါတယ်ဗျာဆက်လက်ပြီးတော့လည်းဒီအစီအစဉ်ကနေပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အနုပညာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်လည်းပရိသတ်များလည်းကြိုးပမ်းကြပါအောင်ခင်ဗျာက
အခုဆိုရင်ပရိသတ်များအနေနဲ့ကျော်စရာတင်ဆက်ပေးခဲ့တဲ့ဒီပွဲခန်းအကြောင်းအရာတွေကိုပရိသတ်များသိရှိသွားပြီလို့ထင်ပါတယ်ခင်ဗျာတကယ်ပဲစိတ်ဝင်စားဖို့ကောင်းပါတယ်စီတူလေးနဲ့တင်ဆက်မော်ရယ်ရဲ့22နှစ်တာဂီတဖြတ်တန်းမှုမှာပထမဆုံးအကြိမ်လုပ်တဲ့ပွဲလေးဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဒါတို့အနေနဲ့ပထမအကြိမ်ဒါနှစ်ဦးတွဲဖြုတ်ပြီးတဲ့ဂီတပွဲဖြစ်ပြီးတော့ဒီပွဲကိုတော့ဒါအခုဒီလာပိုင်း29ရက်နေ့မှာ MCC မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ဒီပွဲကိုတော့ဒါ9နာရီမှာစတင်သွားမယ်လို့လည်းသိရပါတယ်ခင်ဗျာဒီတော့ပရိသတ်များအနေနဲ့တော့ရောက်ကြည့်ရှုနိုင်ဖို့အတွက်လည်းကျွန်တော်တို့လူမြညာမှုကောင်းငယ်စီစဉ်နေပြီးတော့အရင်ဦးဆုံးတည်ငောင်းပါကျင်တာပဲဖြစ်ပါတယ်ခင်ဗျာ